အောင်မြင်ဖို့အတွက်ကကိုစီကံတတ်မှတ်ပါအိတ်စီကံကိုမပြတ်မကွက်ရေရှည်လိုက်နာပါခဏတစ်ဖြုတ်မလုပ်ပါနဲ့ကောက်ရိုးမီးမလုပ်ပါနဲ့ခဏပဲထပြီးတောက်တဲ့မီးတောက်လို့မလုပ်ပါနဲ့ပြီးတော့ပြန်ငိမ့်သွားတာမျိုးမဖြစ်စေပါနဲ့အမြဲတမ်းရေရှည်ဆောင်ရွက်ဖို့လိုအပ်ပါတယ်ခါလီကြရင်ဖြစ်ချင်တဲ့စိတ်တွေဖြစ်လာတဲ့ခါကျရင်ကောက်ရိုးမီးလို့လုပ်ဖြစ်တယ်ဖြစ်စိတ်တွေရောသွားရင်မလုပ်ဖြစ်တော့ဘူးဒီလိုမျိုးပြောအဲ့တော့စီကံဆိုတာအဲ့ဒါစီကံဒီကိုယ့်ရဲ့စိတ် motivation ပေါ်ကြီးမှာပဲမူတည်တာမဟုတ်ခုနပြောပြီးသားလှုပ်ချင်သည်ဖြစ်စေမလှုပ်ချင်သည်ဖြစ်စေအမြဲတမ်းလှုပ်နေရမယ်အဲ့ဒါစီကံခုနလို motivation ဖြစ်မှလှုပ်ချင်စိတ်ဖြစ်မှထားလှုပ်ပြီးမလှုပ်ချင်စိတ်ဖြစ်ရင်မလှုပ်တော့ဘူးဆိုတာတေးကြတဲ့မလှုပ်ချင်စိတ်ဖြစ်တာ10ခါမှ8ခါလောက်ရှိတယ်10ခါမှ2ခါလောက်ပဲလှုပ်ချင်စိတ်ကထားဖြစ်တယ်လှုပ်ချင်စိတ်ဖြစ်မှလှုပ်မယ်ဆိုရင်မလှုပ်ဖြစ်တာတွေပိုများတယ်အဲ့တော့လှုပ်ချင်စိတ်ရှိသည်ဖြစ်စေမရှိသည်ဖြစ်စေငါဒါလှုပ်မယ်လို့သတ်မှတ်ထားရင်မပြတ်မကွက်မဖြစ်မနေလှုပ်တာအဲ့ဒါစီကံပဲရေးကြည့်ပါတယ်ဒါဒီနေ့မှားချင်ပါတယ်ရမယ်နော်အဲ့ဒီတိုင်းလေးသွားပါနော်စိတ်ပါမှထားမလှုပ်ပါနဲ့စိတ်ပါသည်ဖြစ်စေမပါသည်ဖြစ်စေမဖြစ်ဖြစ်အောင်လှုပ်မယ်ဆိုတဲ့ဇွဲရှိထားပါ